ကဲမိတ်ဆွေတို့အောင်မြင်ချက်ကတော့ကျွတ်စိန်များမိတ်ဆွေတို့သိရတဲ့အတိုင်းပဲဒေးတက်နေကုန်ဟမ်အမှကုန်းမနေမှာထွေးကြပါလေဘာလဲစီနာကောင်းဝင်ကန်ကောင်းတယ်အိုးကန်ကောင်းကျင်လိုက်တာကျွန်တော်ပေးထားတဲ့အရာတွေနေ့လည်ရောညနေရောအကုန်အောင်မင်းနေအော်ကန်ကောင်းမရသေးငါစီမိုးတွေအများကြီးပုံပါလေဆူတောင်းအောင်ပါစီနာကောင်းဝင်ကန်ကောင်းတယ်လေဟာတာကြီးနေဒီလိုလေးအောင်လို့ကျွန်တော်ပြောပြတာဒီလိုလေးအောင်လို့ကျွန်တော်ဘသူစီရမှာတူတယောက်စီရမှာကျွန်တော်တရားတစ်ချက်မှမတောင်းအောင်โอเคနော်အဲ့တော့ကျွန်တော်တို့ဒီဘက်မှာဒီတနင်္လာအခုအင်္ဂါတနင်္လာမှာဆိုလည်းတနေ့ကအပြစ်ပြောစရာမရှိအောင်ကောင်းပေးခဲ့တယ်ဒီနေ့အင်္ဂါနေ့မှာဆိုတော့ share ကြီးပေါ့ဗျာမနက်ကောနေ့လည်းရောကောင်းလုံးတာထက်ပိုအောင်တင်ခွက်တွေ main ခွက်တွေပါရတယ်ပေါ့နော် okay အဲ့တော့ကျွန်တော်မနက်ဆိုလည်း35ညနေခင်းမှာဆိုလည်း51ပြီးတော့မိတ်ဆွေတို့တခုထူးခြားချက်တခုသတိထားမိလားတနင်္လာအင်္ဂါမှာလာပြီးမယ်ဆိုဆရာကင်းလင်းတင်ပေးခဲ့တယ်နော်1ဟုတ်လားဒီညနေမှာကတ်အောင်ကပ်ပေးသွားတယ်ပြီးတော့ဆရာကင်းလင်းပြောတဲ့အထက်မှာလည်း51ဆိုတဲ့အရာပါပြီးသား okay ပါအားလုံးပဲအဲ့တော့လူကြီးမင်းတို့တခုပြောတာတခုပြောမယ်ပေါ့နော်မနေ့ကဖော်ထုတ်မှုနေ့ကတော့ဆရာကင်းပတ်စံရှာရမယ်အရာဖြစ်ပါတယ်အဲ့တော့ free ပဲတင်လို့စင်နာနဲ့ပေါ့နော်တင်မိတာတွေအများများပါတယ်ကန်ကောင်းမယ်ဆိုတဲ့စကားလေးမနေ့ကကျွန်တော်ကလေးစီမှာလာအပီးသူစပိုတာဘယ်နှယောက်ရလဲနော်မနေ့ကတင်းရအတွက်ကဲခေါ်ပါမယ်အဲ့တော့မနေ့ကအတွက်ကတော့ကျွန်တော်တို့ပြောရမယ်ဆိုရင်လာစရာတပောက်ပဲရှိတယ်အဲ့ဒါကဘာလဲဆိုတော့မိတ်ဆွေတို့အခုဆိုဗျာကျွန်တော်ပုံမှန်ဆိုအထီကြီး3ခုတင်တယ်ဒီညနေမှာဆိုကျွန်တော်အထီကြီး2ခုပဲတင်မိခဲ့တယ်မနေ့ကမှာဆိုအထီကြီးက1ခုပဲရှိရဗျာပုံပြောရမယ်ဆိုဗျာလုံးဘိုင်ပေါ့ဗျာအဲ့ဒါရဲ့ဆရာကလေးအကောင်းဆုံးမိတ်ကွက်နဲ့ချုပ်ပြီးတော့မိန်ကွက်ရှိမယ်ရန်ကွက်ရှိမယ်โอเคနော်အဲ့တော့ဆရာကလေးနဲ့ကဲဆရာကလေးကိုမှယုံကြည်တယ်ဆိုရင်တော့လာခဲ့ပါဗျာစပုတ်ပေးခြင်းနဲ့ဆိုတော့လာခဲ့ကြပါဒီနေ့မှဆိုရင်တနေ့ကောင်အောင်မြင်တယ်ဘယ်သူတူတယောက်စီမှာဘာမှမတောင်းနော်မနေ့အတွက်လာဝင်မှသာပညာရေးစပုတ်ခြင်းနဲ့တွေလာခဲ့မနေ့အတွက်တော့ကျွန်တော်ပြပြမှာတော့မဟုတ်ပါဘူးအဲ့တော့လာမှသာရပါမယ်လာအားပေးကြပါဦးကျွန်တော်ဈေးသက်လေးမနေ့တော့ရောင်းပါမယ်နော်ယုံကြည်မှသာလာခဲ့နော်ဈေးသက်လေးကိုကျေးဇူးတင်ပါတယ်ကျွန်တော်တော့ကင်းနေဖြစ်ပါလေခင်ဗျာ